အောင်ကတော့အရန်ကိုခန့်ချောတဲ့ကောင်လေးတယောက်ပဲဖြစ်ပါတယ်။သူ့အသားရည်ကလည်းဖြူစွတ်နေခဲ့တယ်။ဒါကြောင့်မလို့ရုံးမှရှိတဲ့မိန်းကလေးတော်များကသူနဲ့ခင်ချင်းကြတယ်။ဒါပေမဲ့လည်းသူကတော့ဘယ်သူနဲ့မှရင်းရင်းနှီးမနေထိုင်ခဲ့ဘူး။တနေ့မှာတော့ရုံးကအရှင်မကအလုတ်စင်းချိန်မှာသူ့ကိုခေါ်လိုက်ပါတယ်။အောင်ကြီးနင်လည်းသိတဲ့အတိုင်းပဲငါနဲ့ငါယောက်ျားနဲ့ကကွဲပြီးသွားပြီလေ။မင်းကတော်တော်ကိုခန့်ပြီးတော့ချောတာပဲ။ဒါကြောင့်မင်းကနဲ့လက်ထပ်လိုက်ပါလား။ဒီကုမ္ပဏီရဲ့ဝင်ငွေ90%ကိုနင်းကိုပေးမယ်။အမကြီးအခုပဲအလုပ်ထွက်စာတင်လိုက်ရမလား။တောင်းမဟုတ်လို့ရှိရင်အိမ်သွားပြီးရေးပြီးမှပဲပို့လိုက်ရမလား။ဟာအောင်ကလည်းဘာတွေပြောနေတာတော့ငါကနင်းကိုစနေတာပါ။ဒီလိုပြောနေတဲ့အကြောင်းအရာတွေအားလုံးကိုအဲ့ဒီရုံးမှာအလုပ်လုပ်တဲ့အသားညွန့်နဲ့လက်လာကကြည်နေခဲ့တယ်။လူတွေကအောင်ရဲ့ရုပ်ရည်ကိုပဲကြည့်ပြီးတော့မှသူနဲ့မင်္ဂလာဆောင်ချင်ကြတာသူ့ရဲ့အရေးအချင်းနဲ့သူ့စိတ်ထားကိုကြတော့ဘယ်သူမှမကြည့်ချင်ကြဘူးဒီလိုနဲ့အောင်ကတော့သွားခဲ့ပါတယ်လလကလည်းသူ့ကိုတိတ်တခိုးကြိုက်နေခဲ့တယ်ဒါပေမဲ့လည်းဘယ်တော့မှသူ့ကိုမပြောပြခဲ့ဘူးသူနဲ့ပဲအချိန်တွေကုန်ဆုံးခဲ့တယ်တနေ့မှအောင်ကစိုက်ကယ်နဲ့သွားနေတဲ့အခါမှာလမ်းမှာပဲစိုက်ကယ်ကပြတ်သွားခဲ့ပါတယ်ဒီစိုက်ကယ်ကလည်းခုချိန်မှလာပြည့်ရတယ်လို့ရှိသည်လေးဖက်လေးလံလုံးကလည်းဆိုင်ဒီဇိုင်းမှမရှိဘူးစိုက်ကယ်ပြင်ဆိုင်ကဘယ်နှသွားရှာတော့မှာတော့အဲ့ဒီချိန်မှာပဲလလကလည်းစိုက်ကယ်နဲ့အိတ်လန်းကနေပဲသွားနေခဲ့တယ်ဒါနဲ့သူကအောင်နဲ့တွေ့သွားခဲ့တာပေါ့ဒါကြောင့်သူ့ရဲ့စိုက်ကယ်ကိုရက်လိုက်တယ်ဘာဖြစ်တာတော့အောင်ရေဘာကူညီပေးရမလဲလလရေငါအမေကဈေးရုံတင်ထားရတယ်ဒါကြောင့်အမြန်လေးအဲ့ဒီကိုသွားရမယ်ရုတ်တရက်ငါရဲ့စိုက်ကယ်ကလည်းပြတ်သွားတယ်ငါဘယ်လိုသွားရတော့မလဲအဲ့ဒါများငါဆိုင်ကယူသွားလိုက်အနီးနားမှာပဲကျမတို့ရင်ရှိတယ်အဲ့ဒီအထိကိုအောင်ရဲ့ဆိုင်ကကိုကျမတွန်းသွားလိုက်ပါမယ်ဒီအနီးတစ်ဝိုက်မှာအိမ်မမရှိတာနင်ကဒီလိုတော်ရဲမှနေတာလားအဲ့ဒါတွေနောက်မှပြောစမ်းပါအခုကအမေကအရေးကြီးနေတယ်လေစိတ်ယုံတာအရင်သွားပါကျမနဲ့စကားရှင်ပြောမနေနဲ့အမြန်သွားပထမဦးဆုံးပဲအောင်ကိုတယောက်ကဒီလိုအော်ခဲ့ပူတာပါဒီလိုနဲ့ပဲအောင်ကသူ့ရဲ့ဆိုင်ကယ်စီးပြီးတော့မှသွားခဲ့ပါတယ်ဒီလိုနဲ့လလကလည်းသူ့ရဲ့ဆိုင်ကယ်ကိုဘလို့နီးနဲ့မဆိုရအောင်ကိုတွန်းပြီးတော့ယူလာခဲ့တယ်သူ့ရဲ့အိမ်ကထိုနေရာကနေ9ကီလိုမီတာလောက်ဝေးခဲ့ပါတယ်နောက်နေ့မှာလလကတော့မီနီအိုးဝီနဲ့ရုံးကိုသွားခဲ့ပါတယ်ဒါပေမဲ့အောင်ကတော့အလုံနောက်ကျခဲ့တယ်လလရေအဲ့ဒီရဲ့အနီးတစ်ဝိုက်မှာအိမ်နေလည်းမရှိဘူးငါကနင့်ကိုလိုက်ရှာနေခဲ့တာငါရဲ့ဆိုင်ကယ်ဘမတော့ပြီးတော့နေရဲ့အိမ်ကရောဘမတော့ရှင့်အမေကနေရောကောင်းရလားတက်တာပြီလားငါနင့်ကိုကျေးဇူးတင်စကားပြောမလို့ပါလလရေတော်ပါသေးတယ်ငါအချိန်မီရောက်သွားလို့အခုတော့ငါအမေကတက်တာပြီဟုတ်ပြီဒါဆိုလို့ရှိရင်ညနေကြလို့ရှိရင်ကျမဆိုင်ကယ်နဲ့အတူတူကျမအိမ်ကိုလိုက်ခဲ့ပါပြီးမှရှင်းရဲ့ဆိုင်ကယ်ယူသွားလိုက်နော်ညနေရောက်တဲ့အခါမှာလလကအောင်ကိုသူ့ဆိုင်ကယ်ပေါ်တင်ပြီးတော့မှအိမ်ကိုခေါ်သွားခဲ့ပါတယ်ဒါကြောင့်မလို့ရုံးမရှိတဲ့အမျိုးသမီးတွေအားလုံးကလလကိုတဝင်းတူနေခဲ့တယ်။လလအပေါ်မနာလိုနေခဲ့တာပေါ့ကွယ်။အိမ်ရောက်တဲ့အခါမှာတော့အောင်ရဲ့ဆိုင်ကယ်ကအကောင့်အတိုင်းပဲပြင်ပေးထားတာကိုတွေ့ခဲ့ရတယ်။ဒါဆိုရင်လလကြီးနေငါ့ကိုမနေ့ကလိန်ပြောခဲ့တာပေါ့။အိမ်နေရာကနေနေရဲ့အိမ်က9ကီလိုမီတာလောက်ဝေးတယ်။အဲ့ဒါကိုဆိုင်ကယ်ကိုလည်းတွန်းပြီးနေအိမ်ထီယူလာတယ်ပြီးတော့ဆိုင်ကယ်ကိုလည်းပြင်ပေးလိုက်တယ်ပေါ့လေ။ငါနင့်ကိုဘလို့တောင်ကျေးဇူးတင်ရမလဲရှင်ကလည်းတအားညင်းတာပဲစိုက်ကယ်ယူပြီးတော့မှသွားလို့ရပါပြီဒီလိုနဲ့အောင်ကစိုက်ကယ်စီးပြီးတော့မှအင်ကိုပြန်လာခဲ့ပါတယ်ဒါပေမဲ့လမ်းတစ်လျှောက်လုံးမှာသူကတော့လလအကြောင်းကိုပဲတွေးနေခဲ့တယ်ပထမဦးဆုံးငါအတွက်စိတ်ပူပြီးတဲ့မင်းကလေးတယောက်နဲ့ငါတွေးနေခဲ့ရတာပဲဘာလို့သူ့ဘက်ကိုပဲငါစိတ်ကဆွဲငင်နေရတာတော့တိတ်ချတဲ့သူကငါရဲ့စိုက်ကယ်ကိုသူ့အိမ်အထိလမ်းလျှောက်ပဲတွန်းသွားတာဖြစ်မယ်ဘာလို့ဆိုအဲ့ဒီအနီးတစ်ဝိုက်မှာလူတွေလည်းမရှိကြဘူးလေငါလိုချင်တဲ့ပုံစံမျိုးမိန်းကလေးတွေ့သွားပြီနဲ့တူတယ်ဒီလိုနဲ့အောင်ကတော့သူမိဘတွေကိုလလအကြောင်းပြောပြလိုက်တယ်လအနေငယ်အကြောင်းမှာပဲသူကလလနဲ့အိမ်တော်ပြူလိုက်တယ်လလရဲ့ရောင်မကတော့လလကိုမနာလိုဖြစ်ခဲ့တယ်အကိုကဒီလောက်ထိရုပ်ချောပြီးတော့မှဘာလို့ဒီလိုတာမန်မိန်းကလေးတယောက်နဲ့လက်ထပ်လိုက်ရတာတော့ညီမကြီးလလကတာမန်မိန်းကလေးမဟုတ်ဘူးငါလိုချင်တဲ့ပုံစံမျိုးပါပဲလလကတော့သူ့ယောင်မဒီလိုပြောခဲ့တဲ့အတွက်ကြောင့်မလို့စိတ်မကောင်းဖြစ်ခဲ့ပါတယ်ဒါပေမဲ့လည်းသူ့ယောက်ျားကသူ့ဘက်ကပါပြီးပြောပေးတဲ့အတွက်ကြောင့်အရင်ပျော်သွားခဲ့တာပေါ့
မင်္ဂလာဆောင်ပြီးနောက်နေ့မှာပဲလလာကတော့အားလုံးအတွက်လက်ဖေးနဲ့မနှက်စာပြင်ပေးခဲ့တယ်လလာရေအခုချိန်ကနေစပြီးနေရုံသွားစရာမလိုတော့ဘူးငါကပတ်စံနေအများကြီးရှာနေတာဆိုတော့နေတို့ကိုကျွေးမွေးနိုင်ပါတယ်ဟုတ်ကဲ့ပါရှင်ပြောတဲ့အတိုင်းပဲလုပ်မှာပါငါသားအောင်ကတော့တကယ်ကိုမှန်ကန်တဲ့မိန်းကလေးတယောက်ကိုရွေးခဲ့တာပဲသူ့ရေးချွေမှုကအယမ်းမှန်နေခုခေတ်မိန်းကလေးတွေနဲ့လလာကလုံးဝမတူဘူးပဲထမင်းဟင်းလဲကောင်းကောင်းချက်တတ်တယ်ပြီးတော့စိတ်ထားလဲတော်တော်ကောင်းတယ်ဘလောက်ထိပဲကောင်းကောင်းပါသမီးလောက်ထိတော့မကောင်းဘူးမလားချစ်ထားလိုက်သမီးကတော့မင်းသားတယောက်နဲ့ပဲလက်ထက်မှာသမီးရေမနီးကလေးကကြည်နေတာသမီးအချိုးတွေပြင်ထားနော်သမီးကလက်လာကိုမနာလိုနေတာနေကိုယ်တိုင်လည်းသိနေတာပဲနင်သူ့ထက်ကလည်းတာတယ်လှလဲလှတယ်ဆိုတာကိုဘာကိစ္စသူ့ကိုမနာလိုနေတာတော့ကျမဘာကိစ္စသူ့ကိုမနာလိုရမှာတော့ကျမမနှက်စာစားပြီးသွားပြီကျမတငယ်ချင်းတွေနဲ့တွေ့ဖို့သွားတော့မယ်ဟုတ်ပြီလက်လာရေငါယုံသွားတော့မယ်နော်ဒီလိုနဲ့လက်လာရဲ့ရောင်မကလည်းမိတ်ကန်နှစ်ပိတ်သာလောက်လိမ့်ပြီးတော့မှအဝိစာအတူပြက်တွေဝစ်ပြီးထွက်သွားခဲ့တယ်နေ့လယ်ပိုင်းမှာလလာကတော့သူ့ရောက်ခမကိုခြေထောက်နှိပ်ပေးနေခဲ့တယ်ချွေးမရေနေကအခုခေတ်မိန်းကလေးတယောက်လေးဟုတ်တယ်ပညာလဲတက်တယ်အဲ့လောက်ထိကောင်းတဲ့ရုံးမလေးအလုံးလုံးနေတာဆိုတော့တော်တာပဲနော်ဒီလောက်ထိတော်ပြီးတော့တောင်မှအရင်ခေတ်ကရင်ကျေးမှုတွေဒလိထုံးစံတွေကိုမမေ့သေးဘူးပဲဒီလိုမိန်းကလေးမျိုးခုခေတ်မှာဘယ်မှာသွားရှာလို့ရမှာလဲအောင်လိုမျိုးကောင်းလေးတယောက်ကိုနင်ကဘလို့များကြိုက်လိုက်တာတော့ငါတော့နားမလဲတော့ဘူးအမေကလည်းအဲ့ဒါပဲသမီးလည်းနားမလဲတာအောင်လိုမျိုးအရန်ချောမောလာပါတဲ့အောင်လိုမျိုးအရန်ချောမောခန့်ညာတဲ့ကောင်းလေးတယောက်ကကျမကိုဘလို့ကြိုက်သွားတာလဲလို့အမေသိလားရုံးမှာရှိတဲ့ကောင်မလေးတွေအားလုံးကလေကိုအောင်ကိုကြိုက်တာနောက်ဆုံးဒီရုံးပိုင်ရှင်တော်မှအောင်ကိုသဘောကျပြီးတော့မှ propose လုပ်နေတာဒါပေမဲ့အောင်ကတော့သူတို့တွေအားလုံးကိုညှင်းဆန့်ပြီးတော့မှကျမကိုရွေးချယ်ခဲ့တာဒါကြောင့်မလို့ကျမကအရင်ကန်ကောင်းနေသူပဲလို့ကိုသတ်မှတ်တယ်ယောက်ျားတွေမကောက်ဘူးအမေလိုမျိုးရောက်ခမမျိုးလဲခုခေတ်ခါမှာဗမာရလို့တော့ကိုချွေးမကိုဒီလောက်ထိချစ်နေတာဒီလိုနဲ့ညနေရောက်တဲ့အခါမှာလက်လာရဲ့ရောင်းမဖြစ်တဲ့တီရီကတော့သူတငယ်ချင်းတွေနဲ့အတူတူအိမ်ကိုပြန်လာခဲ့တယ်လက်လာကလည်းအမပဲရှိနေခဲ့တယ်တငယ်ချင်းတို့ရေဒါကအရန်အသားမဲတဲ့ငါရဲ့မကြီးပဲသူကသူ့ရဲ့ရုပ်ရည်မလှတာတော့မှတော်တော်လေးမာနာတက်နေတာငါတို့ရုပ်ရည်ဒီလောက်ထိလှပပြီးမာနာမတက်ခဲ့ဘူးမကြီးဒီမှာရက်ပြီးတော့မှကျမတို့ပြောတဲ့စကားကိုဘာလို့နားထောင်နေတာတော့ကျမရဲ့တငယ်ချင်းတွေလာတယ်သူတို့အတွက်လက်ဖေးလေးပါလေးဖြော်ပေးလိုက်အောင်အားလုံးဒီမှာထိုင်ကြပါအခုပဲလက်ဖေးဖြော်ပေးလာပေးမယ်နော်ဒီလိုနဲ့ပဲရက်တွေအကုန်ဆုံးခဲ့ပါတယ်တီရီကတော့အမြဲတမ်းလက်ကိုစော်ကားခဲ့ရနေခဲ့တယ်လာနေငယ်အကြမှာတော့အရန်ကိုချောမောလာပါတဲ့ကောင်လေးတယောက်ကတီရီကိုကြည့်ဖို့လာခဲ့တယ်ကျမရဲ့သားကတော့စိတ်တုံးပဲတိလားမိန်းကလေးတွေကသူ့နဲ့ပဲလက်ထပ်နေချင်ကြတာအန်တီခွင့်လွတ်ပါအောင်နော်ဒါနဲ့အန်တီသားကဒီလောက်ထိလည်းမချောပါဘူးသူ့ထက်လာတာကကျမခြေထောက်မှာစီးထားတဲ့ဒီဖက်နဲ့ပဲဒီမှာကြည့်လိုက်ပါအောင်ဒီလိုနဲ့ခြေထောက်ကိုပြခဲ့ပါတယ်တီရီဒါဘာတွေလုပ်နေရတော့အမေထပ်ပြီးတော့မှအစော်ကားခဲ့ချင်တာလားသွားမယ်ဒီကနေကျွန်တော်ကဒီတော့မာနကြီးတဲ့ကောင်မနဲ့လက်မထက်ချင်ဘူးဒီလိုနဲ့ပဲဘယ်ကောင်လေးပဲဖြစ်သူ့ကိုလာကြည့်တိုင်းသူကဒီလိုပဲစော်ကားပြီးမောင်းထုတ်ခဲ့တယ်တရက်မှာတော့အရန်ကိုချောမောလာပါပြီးတော့မှကားအပြန်စားနဲ့သူ့ကိုလာကြည့်ခဲ့တယ်သူ့ရဲ့အနီးနားမှာဘော်ရီကတ်တွေလည်းအများကြီးရှိပြီးတော့မှရဲတွေလည်းရှိခဲ့ပါတယ်တီရီကသူ့ကိုကြည့်ပြီးတော့မှအရန်အံ့ဩသွားခဲ့တယ်ကိုအောင်ကြီးကျွန်တော်အမေကဒီမှာကိုအောင်ရဲ့ညီမကိုကြည့်ဖို့လွတ်လိုက်တာပါအဲ့ဒီအချိန်မှာပဲလလာနဲ့သူ့ရဲ့ရောက်ခမလေးရောက်လာခဲ့တယ်ညီမကြီးမေးစရာရှိလို့ရှိရင်သူ့ကိုမေးလိုက်နော်မမေးတော့ပါဘူးညီမကသူ့ကိုအရန်သဘောကျတယ်တော်ပါသေးတယ်ညီမကတရားရောက်ကိုသဘောကျသွားလို့ဒီလိုနဲ့ပဲအကြီးကျယ်မင်္ဂလာဆောင်လိုက်တယ်မင်္ဂလာဦးညမှာတီရီဒီနေ့တော့ငါတို့ရဲ့မင်္ဂလာဦးညငါခြေထောက်လက်ရည်ဆေးပြီးလာခဲ့မယ်နော်ဟုတ်ပါပြီအမြန်လာခဲ့နော်သူကအလိုနဲ့ခြေထောက်လက်ရည်ဆေးပြီးအဝတ်စားလဲပေးလာခဲ့တဲ့အခါမှာသူကကောင်းလေးတရားမဟုတ်ဘဲနဲ့ဘိုးတော်ကြီးတရားဖြစ်နေခဲ့တယ်ရှင်ကဘသူတော့ကျမယောက်ျားမတော့ယောက်ျားရေဒီယောက်ျားကဘာလုပ်နေရတော့ဒီဘိုးတော်ကဘာလုပ်နေရတော့ဘလို့စကားတွေပြောနေရတော့တီရီရေငါပဲနေယောက်ျားလေးငါပဲနေနဲ့မင်္ဂလာဆောင်ခဲ့တာငါအတန်တော်မေ့သွားပြီလားဒါဆိုနေကဘိုးတော်တရားဖြစ်ပြီးတော့ငါ့ကိုလိန်ပြီးမင်္ဂလာဆောင်ခဲ့တာပေါ့ငါနေ့ကမလိန်ပါဘူးငါကိုအားလုံးကသိကြတယ်ငါအပြင်ထွက်ပြီဆိုလို့ရှိရင် skin care ပြီးမှထွက်တာဘာလို့ဆိုရင်ဓာတ်ပုံတွေအရန်ရိုက်ကြတယ်လေကျမရှင်နဲ့မနေနိုင်ဘူးကျမကိုရှိသွားတော့မယ်နောက်နေ့မှပဲသူ့အိမ်ကိုသွားခဲ့ပါတယ်ပြီးတော့အကြောင်းရည်အားလုံးပြောပြလိုက်တယ်
ညီမကြီးသူကနင့်ကိုတစ္ဆာဖောက်ခဲ့တာမို့ငါတို့ကအစကတည်းကသူ့ကိုသိတယ်လေသူ့ရဲ့အသက်အရွယ်ကိုလည်းသိတယ်သူ့ကိုတကဘာလုံးကသိတယ်အဲ့ဒါကြောင့်နေမေးချင်တာရှိရင်မေးလို့ငါပြောတာလေအဲ့ဒီချိန်မှာပဲသူ့ယောက်ျားကလည်းရောက်လာခဲ့တယ်အခုသိပြီလားနင်ကနဲ့ကွဲကွာခြင်းနဲ့ဆိုလို့ရှိရင်ငါ့ကို3,000ပေးရမယ်ဒီလိုနဲ့ပဲ3,000မပေးနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒီအဖိုးကြီးနဲ့လိုက်သွားခဲ့ရပါတယ်တရက်မှဈေးဝင်နေတဲ့အခါမှာငါ့ကိုမတ်မိဘူးလားကျွန်တော်အမေကိုခြေထောက်ကိုပြတာလေမတ်မိသေးလားကျွန်တော်ကပဲနင့်ယောက်ျားကိုအကြံပေးလိုက်တာခုတော့တဘဝလုံးအဲ့ဒီရုပ်ဆိုးတဲ့ဘူရော်ကြီးနဲ့ပဲနေတော့ဒါကြောင့်မလို့ဘယ်အရာပေါ်မှမာနမထားသင့်ပါဘူး